Hello, မင်္ဂလာပါရှင်။ဒီနေ့ဇူလိုင်လ29ရက်နေ့မှာဖတ်ရှုရမယ့်အင်္ဂလိပ်ကိုကြံချက်ပေးရတော့ရှင်ယောဟန်အခန်းကြီး7ပြီအငယ်19မှ29ဒါမှမဟုတ်လို့ရှင်ရင်ရှင်လူကာအခန်းကြီး10အငယ်38မှ42ထိဖြစ်ပါတယ်။ညာစွာသောလူမျိုးတို့သည်မာသားနှင့်မာရိယာတို့အားသူတို့၏မောင်တွဲအားပေးနေသိရန်လာကြ၏မာသားသည်ယေရှုကြွလာတော်မူကြောင်းကိုကြားလျင်တွား၍ကိုရောကိုကြိုဆိုလေ၏ထိုအချိန်၌မာရိယာသည်အိမ်တွင်ထိုင်လျက်ရှိ၏မာသားကယေရှုအားသခင်ဖေယားဤနေရာ၌ကိုရောရှိခဲ့ပါလျှင်တပည့်တော်မှဤမောင်သည်တရားလိမ့်မည်မဟုတ်ပါတို့ရာတွင်ယခုလဲသခင်ဖေယားထံတော်၌ကိုရောတောင်းတမြကိုသခင်ဖေယားကပေးတော်မူမည်အကြောင်းကျွန်မသိပါသည်ဟုဆောက်၏ယေရှုကတေးဤမောင်သည်ပြန်စင်လိမ့်မည်ဟုသူမအားမိန့်တော်မူသည်မာသာကစင်မြန်ထားမြောက်ရာနောက်ဆုံးသောနေ့ရက်၌သူသည်လည်းတဖန်စင်မြန်ထားမြောက်လိမ့်မည်ကိုကျွန်မသိပါ၏ဟုကိုရောအားဆောက်လေ၏ယေရှုကလည်းသူမအားမိန့်တော်မူသည်ကားငါသည်စင်မြန်ထမြောက်ခြင်းဖြစ်၏အသက်လည်းဖြစ်၏ငါကိုယုံကြည်သောသူသည်တည်ပြီးတော်လည်းအသက်ရှင်လိမ့်မည်အသက်ရှင်၍ငါကိုယုံကြည်သောသူတိုင်းသည်လည်းမည်သည့်အခါမျာတေးရလိမ့်မည်မဟုတ်ဒီအချက်ကိုတင်းယုံကြည်ပါသလောဟုမေးတော်မူ၏သူမကယုံကြည်ပါသည်သခင်ကိုရောသည်ဤလောကသို့ကြွားလာတော်မူသောဖျားသခင်ဤသားတော်ခရစ်တော်သခင်ဖြစ်တော်မူကြောင်းကိုမေးတော်မှာယုံကြည်ပါသည်ဟုပြန်ပြီလေ။ဤဒီကဖျားသခင်ဤနောက်ပတ်တော်ရည်သည်တန်သာထောက်ရှိချက်ကလေးကိုဆက်လက်ပြီးဖတ်ကြားပြပါမယ်။အမကြီးအမိယာဆိုတလို့မောင်နှမ3ယောက်ထဲမှာအကြီးဆုံးဖြစ်တဲ့တန်တာမာတာဟာမိဘတွေမရှိတော့တဲ့နောက်ပိုင်းအိမ်မူကိစ္စအထွေတွေကိုလက်တွဲတာဝန်ယူခဲ့ရပါလေ။ဒါကြောင့်တန်လူကာကျမ်းထဲမှာသူမကိုအိမ်မူကိစ္စတွေနဲ့အလုံများနေတဲ့သူတဦးအဖြစ်ဖော်ပြထားတာကိုတွေ့ရပါတယ်။သူတို့အိမ်ကိုခရစ်တော်ဖျားစင်ကြွလာတဲ့အခါမိမဖြစ်သူမှာဖြစ်သူမာရိယာကတော့သခင်ခရစ်တော်ရဲ့ခြေရမှာထိုင်ပြီးကိုရော့စကားတွေကိုနားထောင်နေတဲ့အချိန်အိမ်မူကိစ္စတွေကိုတာဝန်ယူထားတဲ့သူဖြစ်ပြီးမာသားကတော့သူရဲ့အဲသူအမြတ်အတွက်စာကောင်းပေါက်ကောင်းတွေနဲ့ကောင်းကောင်းအခန့်ကျင်းလာနေပေအလုပ်ကြီးရှုံနေခဲ့ရပါတယ်ဒီလိုအစားအသောက်ကောင်းတွေနဲ့အချိန်မီအမခံနိုင်မှာကိုလေကိုစိုးရိမ်လာတော့ဒီမကိုဝိုင်းမကူတဲ့ဒီမကိုမျိုးစုမိတော်တာပေါ့ခရစ်တော်နဲ့ကလည်း
မောင်နှမရီလိုရင်းနှီးနေပြီးသားမို့ကိုမောင်တယောက်လိုသဘောထားပြီးမာရီယာကိုတိုင်မာတော့တယ်ကျမတယောက်ထဲလုံနေတာကိုဝိုင်းမကူဘူးလောက်ပါအောင်ဝိုင်းကူဖို့ဆုံးမအာနည်းနည်းပါပါပြောပေးပါအောင်ဆိုတော့ရှင်းနေငါးခါမှထောင်လုံးလုံးကြာဆိုတဲ့စကားပုံလိုခရစ်တော်ကမာရီယာကိုဆုံးမဖို့နေနေတာကသူ့ဘုရားတရားပြန်ချလိုက်ပြီတယ်မာတာမာတာတင်းနီးညာစွာသောအမှုကိစ္စတို့အတွက်စိုးရိမ်ပူပန်ခြင်းရှိလိုအပ်တာတစ်ခုပဲရှိတယ်အဲ့ဒီတစ်ခုကိုမာရီယာကရွေးချယ်ပြီးသွားပြီလို့ရှင်လူကာခန်းကြီးအစဲအငယ်41မှ42မှာပေါ်ပြထားပါတယ်အခါတလေကျွန်ုပ်တို့ဘဝမှာလဲအဲဒီလိုအပ်တဲ့အရာတစ်ခုထက်အခြားများများနဲ့ကိစ္စတွေမှာအာယုံနေဆိုင်ပြီးစိုးရိမ်ပူပန်နေခဲ့ကြပါတယ်တကယ်တော့တရားစီရင်နှုတ်ကပတ်တော်ကသာအာယုံပြုပြီးနေ့စဉ်ဘဝအတ္တဓာတ်တွေကိုဆောက်လန်းမယ်ဆိုရင်ဒုက္ခအခက်ခဲဆိုတာကိုယ်စိုးရိမ်တလောက်ကြီးမဟုတ်ပါဘူးကိုယ်ခံနိုင်ရဲမှာပဲရှိတာပါခရစ်တော်ရဲ့သုံးမစကားကိုမာသဒေသမသားပြီးသင်ငန်းစာယူခဲ့ပါတယ်သူမရဲ့မှာလာစုဆုံးသွားတဲ့အခါမိသိမ်မို့ရောက်လာတဲ့လူတွေနဲ့အတူပါအခမ်းအနနဲ့အလုပ်တွေရှုပ်နေတဲ့အချိန်ဖြစ်နေမယ်။ခရစ်တော်သွားလာကြောင်းကိုကြားတဲ့အခါအလုံးကိုနောက်မှပြထားခဲ့ပြီးကိုရောကိုမာတာတရားပြေချူခဲ့ပါတော့တယ်။လိုအပ်တဲ့အရာတစ်ခုဟာခရစ်တော်ဆိုတာသူမပြခဲ့ပါသည်ဒီနေ့သနာမသားရဲ့ဉာဏ်သာလေးကိုကျွန်ုပ်တို့ရဲ့ဉာဏ်သာလေးဖြင့်မှတ်သားကြပါစို့ဒီဆောလစင်းဉာဏ်သာခပ်ကြပြီကိုဆက်ကြလို့ပြီးပါပါသည်ဒီလိုဆိုင်လေးကိုအဆုံးဖြင့်နာတော့တာဆင်ပြီးသူအားလုံးကိုဆရာသခင်ကမှုတော်တော်လောင်းတော်မူပါစေတော့အာမင်